ကျွန်တော်ကဒီ designer Mansotet Fashion Atelier ရဲ့ဒီ founder လည်းဖြစ်တဲ့ designer လည်းဖြစ်တဲ့ designer ကို Mansotet ပါဒီကျွန်တော်တို့ရဲ့ဒီ fashion atelier မှာဆိုလို့ရှိရင်ကျွန်တော်တို့မျိုးသားဝတ်တွေမျိုးသမီးဝတ်တွေကိုဒီ daily wear တွေပွဲတက်တွေမျိုးစုံဖန်တီးချုပ်လုပ်နေတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဒီ designer Mansotet team မှာဝင်ရောက်လုပ်ကိုင်ဖို့အတွက်ကျွန်တော်တို့ညီကောင်မောင်နှမတွေကိုဖိတ်ခေါ်ကြပါတယ်ကျွန်တော်တို့ရဲ့ team မှာဝင်ရောက်လုပ်ကိုင်ဖို့ဆိုရင်ပညာရည်ချင်းတွေလည်းမလိုပါဘူးဆက်ချုပ်တတ်တယ်မချုပ်တတ်ဘူးတွေလည်းမလိုပါဘူးဒီဆက်ချုပ်တာနဲ့ fashion design တွေကိုစိတ်ဝင်စားတဲ့သူပန်သမျှလာရောက်ရှောက်ထားလို့ရပါတယ်ယောက်ျားလေးမိန်းကလေး gender လည်းခွဲခြားထားခြင်းမရှိပါဘူးတိတ်တလို့မျိုးလာရောက်ရှောက်ထားလို့ရပါတယ်ဒီမှာနေစားချင်းနဲ့စီစဉ်ပေးပါတယ်ကျွန်တော်တို့စီမှာလုံးမဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ကမိသားစုစိတ်တက်ညီကောင်မောင်နှမစိတ်တက်နဲ့တယောက်နဲ့တယောက်ကျွန်တော်တို့တွေသင်ပေးပြောပြပေးပြီးတော့သင်ပေးရင်းနဲ့ကျွန်တော်တို့ဆက်ခေါ်သွားမှာပါနောက်ပြီးတော့ကျွန်တော်တို့စီမှာနေစားချင်းလည်းလာရောက်လုပ်ကိုင်လို့ရတော့နေပြင်ကနေပြီးတော့နေသွားညပြန်လည်းလုပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီ designer Mansotet Fashion Atelier မှာဆိုလုံးမဲ့ဆိုရင်ပညာလည်းရမယ်ပတ်စံလည်းရမယ်နှစ်ခုလုံးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ team ကိုလာရောက် join ဖို့အားလုံးကိုဖိတ်ခေါ်လိုက်ပါတယ်ခင်ဗျာကျွန်တော်တို့ဒီ team ကိုလာရောက် join နေတဲ့သူတွေကဆိုလို့ရှိရင်တော့ဒီ Viber နံပါတ်တွေ Telegram နံပါတ်တွေ Facebook page တွေကနေလာရောက်ပြီးဆက်သွယ်လို့ရပါတယ်